အမှန်တိုင်းပြောရရင်တော့ကျွန်တော်အနေနဲ့ဘာဗီဒီယိုမှလည်းမလုပ်ချင်ဘူးဘာမှလည်းမပြောချင်တော့ဘူးဒါပေမဲ့ကျွန်တော်ဒီကောင်တွေကိုတော်တော်စိတ်ပျက်ပြီးမယ်ဒီ logo လေးအတွက်ကျွန်တော်ဒီဗီဒီယိုလေးကိုလုပ်လိုက်ရခြင်းဖြစ်ပါတယ်Hi ချက်စီတင်ကိုအပိတ်နေကြတဲ့ချက်စီချင်ညီကိုရေချက်စီချပြည်သက်တွေအားလုံးပဲမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပရမနှုတ်ဆက်တာလိုပါတယ်ချက်စီတရင်တွေချက်စီအကြောင်းအရာတွေကိုပဲတည်တံ့ပုံမှန်တင်ဆက်ပေးနေတယ်ကျွန်တော်ရဲ့ CBTV YouTube Channel နဲ့ Blue Lion Facebook Page တွေကနေလည်းညီကိုရေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ဗီဒီယို intro လေးမှာပြောခဲ့သလိုပဲမနေ့ကကစားခဲ့တဲ့ကစားသမားတွေကိုရောနှီးပြအပေါင်းဝင်ဗျာစိတ်တပိုင်းဆိုင်ရာကြတော်တော်လေးဆိုးရွားနေပြီးတော့ချက်စီမဟုတ်တော့တဲ့ဘဲတွေကိုကျွန်တော်အနေနဲ့တကယ်တော်တော်စိတ်ပျက်တယ်တော့အဲ့ဘယ်ရီအကြောင်းဆိုကျွန်တော်နေလုံးဝမပြောချင်ဘူးဒါပေမဲ့လည်းကျွန်တော်အားပေးတဲ့ဒီလိုကိုလေဒီ Chelsea အသင်းအတွက်ကျွန်တော်နေဒီကွန်တန့်လေးဒီဗီဒီယိုလေးကိုလုပ်လိုက်ရတာဖြစ်ပါတယ်နော်ဆိုတော့ဒီဗီဒီယိုမှာ Newcastle Chelsea ပွဲစဉ်ပြီးဘာတွေကြံခဲ့လဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပါမယ်ဆိုတော့ကျွန်တော်တို့တွေဒါမြန်မာစံတော်ချိန်ဆိုလို့ရှိရင်ည12နာရီဗျာဆိုတော့တော်တော်လေးကိုမှပရိသတ်တွေအနေနဲ့ကျွန်တော်အဲ့တုန်းက live တွေလုပ်ရင်းလဲတွေ့တယ်ပရိသတ်တွေတခဲနဲ့အားပေးစောင့်မျှော်ကြည့်ရှုခဲ့ကြတယ်ပေါ့နော်နံပါတ်1အချက်အနေနဲ့ကပွဲမစခင်ကလေးကချက်စီပြိသက်တွေအနေနဲ့အခံဘတ်ကြီးကြီးရနေပြီးတော့အားပေးရတဲ့အနေထားမျိုးကိုနေချင်းညာချင်းရောက်သွားတယ်။ဘလောက်မှမကြလိုက်ဘူး။နေချင်းညာချင်းနဲ့ကျွန်တော်တို့အသင်းဟာတဖြည်းဖြည်းနဲ့ဘလို့ပြောမလဲဗျာ။ Newcastle ဒီလောဆယ်မှာတကယ်ကိုပစ်ဖောင်ရနေတဲ့အသင်းတစ်သင်းဆိုတာလက်မခံနိုင်စရာအကြောင်းဘာမှမရှိပေမဲ့ Newcastle အသင်းရကစားသမားတွေဟာချက်စီအသင်းကကစားသမားတွေကိုဘလို့သဘောထားပြီးကစားနေတယ်လဲဆိုတာဟာကျွန်တော်သိချင်ကြည့်မယ်ဆိုလို့ရှိရင်အထင်းသားကြီးမြင်တွေ့နေရတယ်ဒီကောင်တွေငပေါ်တွေဒီကောင်တွေဘာမှ class မရှိတော့တဲ့ကောင်တွေဆိုတဲ့ပုံစံမျိုးဘာမှဗျာကျွန်တော်တို့ရှိန်သားတွေပါဘာမှမရှိတော့ဘူးငါတို့ကန်တွေက Chelsea ဆိုတဲ့အနေထားမျိုးဘာမှမရှိတော့တဲ့ပုံစံမျိုးနဲ့ကန်သွားတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ Chelsea ဒီဘာမှကိုမတုံ့ပြန်နိုင်ခဲ့ဘူးเนาะ Newcastle ဖိပုတ်ကောင်းဖို့လုပ်တာမှန်သမျှကိုခံခဲ့ရတယ်လို့ပြောလို့ရတယ်ဒီနေရာမှာတစ်ချက်လေးပေါ့နော်ကျွန်တော်တို့အနေနဲ့ဟိုအတမီတဲ့အပိုင်းကြီးတော့ကျွန်တော်တို့ new generation တွေဖြစ်ကြတဲ့အမန်ဒိုဘရိုယာမစ်ဆွန်မောင်းတပတ်ကလူးဝစ်ဟောတို့ကတော့အတိုင်းအတာတစ်ခုထိယုံကြတာကိုတော့တွေ့ရတယ်လူးဝစ်ဟောလေးဆိုလို့ရှိရင်အငယ်ဆုံးလေးဖြစ်ပေမဲ့လည်းတော်တော်လေးကျွန်တော်တို့ဟိုအတက်စရာခြေစွမ်းမျိုးတွေကိုမြင်ရတယ်မစ်ဆွန်မောင်းလည်းမနေ့ကပွဲစဉ်မှာအရန်ကြီးဘယ်လိုပြောမလဲ impress ဖြစ်စရာပေါ့နော်ခြေစွမ်းပိုင်းမျိုးမပြတ်တနိုင်ခဲ့ဘူးဆိုပေမဲ့သူလည်းယုံရှာတယ်နောက်အမန်ဒိုဘရိုယာယုံရှာတယ်အဲစိတ်မကောင်းစရာကာနာကာလာဟာတော့မနေ့ကပွဲစဉ်မှာတော်တော်ကိုကြောင်ပြောက်တယ်ပရမတ်တပိုင်းမှာသူ့အနေနဲ့ဒီတိုက်စစ်ပေါ့နော်အဲနဲရိုပုံစံမှာသူပါလာတယ်ဒါပေမဲ့ခြေစွမ်းမပြနိုင်ဘူးနောက်ကျွန်တော်တို့ဖူးဘက်ပြန်ရောက်သွားတယ်တိတ်စစ်မပြေဘူးနောက်ပြန်လာတယ်ဒီလိုပဲပေါ့နော်ဒါကနာကလာတော့မနေ့ရောက်ပွဲစဉ်မှာဖေးတယ်လို့ပြောလို့ရတယ်နောက်ကျန်တဲ့ကစားသမားတွေကတော့ကျွန်တော်အနေနဲ့ဘာမှအများများဆဆမပြောလို့တော့ပါဘူးစူးစမ်းတဲ့ကစားသမားတွေဥပမာ Charles Charles ဘာလို့ပါလို့ပေါ့ဗျာဒါပေမဲ့လည်း overall ချုပ်ပြောမယ်ဆိုတော့တသိန်းလုံးစစ်မပြေဘူးနောက်တော်တော်လေးကိုမှသွားပြီသွားပြီသွားပြီတကယ်သွားပြီကဘာဖလာပြီးရင်ဘလို့ပြန်လာမလဲဆိုတော့စောင့်ကြည့်ရမယ်အခုကျွန်တော်တို့ကဘာဖလာမတိုင်ခင်ကစားခဲ့တဲ့၄ပွဲ၅ပွဲလောက်ကတော့ချက်စီကသွားပြီချက်စီဆိုတဲ့အစင်တန်းမှာလုံးဝမရှိတော့တဲ့အသင်းတစ်သင်းဖြစ်ကျွန်တော်မြင်တွေ့ခဲ့ရတယ်ပေါ့နော်ဆိုတော့အသင်းကိုဘလို့များတည်ဆောက်နေတယ်လဲပေါ့နော်မေကုန်းထုတ်စရာတွေဖြစ်လာတယ်တော်ဘောလေးနေတယ်ဒီကိစ္စတွေကိုဘလို့မျိုးတာဝန်ယူမလဲဒါသူစတာတဲ့ဇလန်းပဲเนาะကျွန်တော်တို့ဘလို့တာဝန်ယူမလဲဆိုတော့ကျွန်တော်နေတယ်တော်တော်လေးသိကျင်နေပြီဘာလို့ဆိုပရိသတ်တွေအနေနဲ့ပြောမယ်ဆိုပြောကျင်စရာဖြစ်နေပြီနော်ကျွန်တော်ဗီဒီယိုလေးလုပ်ခဲ့တာညီကိုအားလုံးသိမှာပါတိတ်ကနေပြန်မစားကြဘူးဆိုတော့အခုက3ညနေတော့ပြန်စားရမယ်အနေထား minus နေတော့ပြနေပြီဗျာအဲ့ဒီလိုမျိုးတွေဖြစ်နေတဲ့အသင်းကဘလို့မောက်ကိုအဆင်မပြေတော့ဘူးဘာအချိန်ဝါမှလည်းမရှိဘူးအချိန်ဝါဆိုတာကဟိုပြောဘလို့ပြောမှာကျွန်တော်တို့ဂျွန်ဒယ်ရီတို့ဘာလို့လက်ထက်ဗျာအိုင်ဗန်နိုဗစ်တို့လက်ထက်ကဆိုကြည့်လိုက်တကိုးသွင်းပြီဆိုရင်ဘောလုံးချက်ချင်းပြေးလူလိုက်တယ်နော်တချို့ကောင်တွေဘာဝင်လူတဲ့ကောင်တွေရှိဘောလုံးမပေးဘူးပြီးရင်လုံးဝလက်ခုပ်လောဝါတီးပြီးတော့ခံအောင်ဆိုပြီးတော့အားပေးနေတဲ့ကပတိန်မျိုးလည်းမရှိ။တော့ကျွန်တော်ဘာစိတ်ထဲမှမရှိတော့ဘူးဗျ။တိုက်စစ်မှလည်းဘာအစွဲမှမရှိ၊ကွင်းလည်းမှလည်းဘာအစွဲမှမရှိ၊ခံစစ်မှလည်းဘာအစွဲမှမရှိ။ဘာမှကိုချက်စီးတဲ့အဆင်မပြေတော့ဘူး။မရိယပွဲစဉ်ကိုကြည့်လိုက်ဒါဒီနောက်ပိုင်းပွဲစဉ်ဒီမှာတော်တော်များများပြောရတဲ့အချက်တွေမှလည်းပါတယ်။ဘာလို့လဲဆိုတော့ညူကဆေးကကစားသမားကြီးတယောက်ယောက်ထိပြီးဆိုအကုန်ဝိုင်းပြီးတော့တောင်းကြတယ်။ကိုကောင်နေအဲ့လိုစိတ်ထဲလည်းမရှိတော့ဘူး။ဘာမှကိုချက်စီးရချက်စီးမဟုတ်တော့ဘူး။ကျိန်းနေသွားတယ်။ဟိုဆောပိုင်းမိနစ်လေးမှာတော့ဒါလော်ဒက်ချီကပရိသတ်တွေရဲ့ဆူတောင်းပြေးသွားတယ်ပေါ့နော်အင်ဂျူရီနဲ့ထွက်သွားတယ်ဆိုတော့ဘာမှမကြံတော့ပါဘူးချက်စီကပြောစရာတကယ်ဘာမှမရှိတော့ဘူးဒါပေမဲ့လည်းဒီလိုကိုလေးကျွန်တော်အားပေးတဲ့အသင်းအတွက်ကျွန်တော်
ဆုံးဖြတ်လိုက်တယ်ပေါ့နော်ပထမတော့တကယ်စိတ်နဲ့ကြားတယ်ဘာမှဘူးမပြောချင်တော့ဒီကောင်လေးကိုလောဆယ်မှာမျက်စိလည်းမမြင်ချင်ဘူးဒါပေမဲ့လည်းဒီအသင်းတို့ကအများကြီးကျွန်တော်အနေနဲ့ကိုနန်ဒီ creep လောက်ပေးသွားမယ်ကျွန်တော် sense တွေအများကြီးကျွန်တော်ပြောပြပေးသွားမယ်လို့ဆုံးဖြတ်တယ်ဆိုတော့ဒီ video မှာတော့ Newcastle နဲ့ပွဲစဉ်လေးကိုပဲကျွန်တော်အဓိက focus ထားပြီးတော့ပြောမယ်နောက်ထပ် video တွေလာဖို့ရှိတယ်တင်ကင်းလေးတွေပေါ့နော်ဆိုတော့ပြောရမယ်ဆိုရင် Newcastle နဲ့ပွဲစဉ်မှာရှုံးသွားတာတော့ 1-0 ဆိုပေမဲ့အဲ့အများကြီးထပ်ပိုတဲ့ပွဲစဉ်ပဲအဆိုးရွားဆုံးပဲ Arsenal သင်းထပ်ပွဲစဉ်ထပ်နှစ်ဆလောက်ကိုပိုဆိုးရွားတယ်နော်ကျွန်တော်နောက်ပွဲထပ်ကန်နောက်ထပ်ဆိုးရွားဖို့ပဲရှိတယ်နော်ကမ္ဘာဖလားအခုချိန်မှာဝင်ပြီးတော့ကြားဖြတ်သွားလို့သာမဟုတ်ရင် Chelsea တီတော်တော်လေးကိုမှဆုတ်ပြတ်တတ်နေပြီအဲ့လိုပဲပြောရတော့မှာဖြစ်တယ်ပေါ့နော်ဘလို့ကမရတော့ဒီပုံစံဟာဒါကျွန်တော် Jose Mourinho Chelsea တွေကိုဒုတိယကြော့ပြန်လာပြီးတော့ရုံးကန်ပြီးတော့ဒါအဆင့်30ပါးတွေပါညာဖြစ်သွားတဲ့ຢာလီကတော့အဲ့လောက်မဆိုးဘူးဒီလောက်အခုလောက်မဆိုးဘူးအခုကတော်ဆိုးတယ်တော်ကိုမှဆိုးတယ်ဗျာလူတွေလာနေတာကိုလက်ခံနိုင်ပါတယ်ဒါပေမဲ့ Chelsea ဆိုတဲ့ပါဝါဆိုတော့အခုကတွားပြီဗျအရင်တော့ဒီ logo ရဲ့အောက်မှာ Chelsea ဆိုတဲ့ဒီအမှတ်တံဆိပ် Chelsea ဆိုတဲ့အသွေးသားရဲ့အောက်မှာရှိနေတဲ့ကောင်တွေကအခုက Chelsea ကအဲ့ကောင်တွေရဲ့အောက်မှာပြန်ရောက်နေဒီကောင်တွေကောင်းကောင်းကစားရင်ကစားလို့မကစားရင်မကစားလို့ပုံစံမျိုးနဲ့ Chelsea တင်းကတွားနေရပြီပေါ့နော်ဆိုတော့ဒီနေသားကိုဘယ်လိုကင်ပြဖြည့်ရှင်းမှာလဲမိပြကလည်းဘလောက်ဘယ်လိုမျိုးမောင်းနေမှာလဲဒီ group E ကိုဒီလိုပြင်းကြီးလေးတွဲဘာကြိုးစားခြင်းစိမ့်မှာမရှိတဲ့ group E injury ခဏခဏမိနေတဲ့ group E ကိုဘယ်လိုမျိုးရှေ့ဆက်ကြမလဲပေါ့နော်အရာမန်ဒီတို့ကလည်းတော်တော်လေးတွားပြီပြန်ပြီးတော့အကြဘက်ကိုကြောက်သွားကုန်ပြီနေ့ကပွဲစဉ်မှာ cover ချက်လည်းတော်တော်လေးလိုတဲ့အပိုင်းကြီးရှိတယ်ဆိုဘာကြောင့်လဲကဘာဖလားကြောင့်မဲလားအဆိုးလို့ဒီကောင်လေး pro မဆန်ဘူးလို့ပြောရမှာပေါ့နော်သို့တော်လည်း Chelsea ပရိသတ်တွေကတော့တော်တော်အရှုံးကြီးပဲဗျာအရှုံးကြီးအရှုံးဆိုပြီးဆက်နေတာဖြစ်တယ်ပေါ့တော်တော်လေးဟိုမှာစိတ်မချမ်းမြေ့ဖွယ်ရအနေထားမျိုးတွေကိုကျွန်တော်ဘယ်လောက်ထိဖြတ်တန်းရမလဲပေါ့နော်ဆိုတော့ဂျာထဲမှာကဘာဖလားဖြတ်သွားမယ်ပေါ့နော်ဒါကျွန်တော် YouTube channel မှာကဘာဖလားနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့တင်ဆက်ပေးဖို့တော့ရှိတယ်ဟိုတော်တော်လေးစိတ်မကောင်းဘူးပေါ့နော်အခုကိုအသင်းကတကယ်အသင်းကြီးတွေထဲမှာဆိုလို့ရှိရင်တော်တော်လေးဝင်းဖြစ်သွားပြီတော်တော်ကိုစိုးစိုးရွားရွားဆုတ်ပြတ်နေပြီเนาะဆိုတော့ကျွန်တော်ကတော့တော်တော်လေးအားမရဘူးတော်တော်လေးမကျေနပ်ဘူးအားမရတော့ကျွန်တော်မကျေနပ်ဘူးဒီကောင်လေးပုံစံတော်တော်ကိုမကျေနပ်တာဒါပေမဲ့လုံးမယ်ဆိုရင်အသေးရလေအကြောင်းမျိုးစုံအကြောင်းပြချက်မျိုးစုံနဲ့တသိန်းလုံးလဲရတော့အဲ့ဒီလိုဖြစ်နေတယ်မိမဒီအသေးမရှင်တော့ဖြစ်တာရင်လဲခြင်းတယ်ဒါပေမဲ့ထားကစားသမားတွေကိုကြည့်မယ်ဆိုလို့ရှိရင်ကောင်းတဲ့ကစားသမားတွေကြတော့လေဥပမာဆေးပါတော့ပါဆိုတာအသက်ကြီးသွားပြီဗျာပြီးတော့တချို့ကောင်းတဲ့ကစားသမားတွေကြောင့်တန်ရရတယ်ဗျာတန်ရမရတဲ့ကောင်တွေကြောင့်မကြိုးစားဘူးဗျာဆိုတော့ဒီအသင်းမှမဖေးဘလို့အသင်းသွားဖေးမလဲဘာစိတ်ထဲမှာလည်းမရှိဘူးဗျာဘာတင်းဝေါ်မှာလည်းမရှိတော့ဘူးခုကြည့်နေတယောက်တစ်ပေါက်တကယ်တယောက်တစ်ပေါက်ပေးတဲ့ pass တွေကလည်းဟိုကျွန်တော်တို့ဘလို့ပြောမလဲဒီရက်ကွက်ပွဲတွေမှာမြင်နေရတဲ့ pass တွေလိုပဲဘာမှကျွန်တော်တို့ထူးထူးခြားခြား shot ဖြစ်တဲ့ pass မျိုးဘာမှ vision မျိုးဘာမှမတွေ့ရတော့ဘူးတော်တော်လေးဆိုးတယ်เนาะဆိုတော့ပြောမယ်ဆိုရင်ထပ်ပြောရင်ထပ်ပြီးတော့မကောင်းတာတွေပဲကြောက်ဖို့ရှိတယ်ဆိုတော့ညီကိုလေးကိုလည်းစာနာတယ်ဒါပေမဲ့ကျွန်တော်တို့လည်းအတူတူပဲညီကိုလိုနဲ့နော်အားပေးတဲ့အနေထားအတူတူပဲဖြစ်တဲ့အတွက်ခံစားရတာလည်းအတူတူပဲဖြစ်တယ်ဒီပုံစံတိုင်းဆက်သွားနော်ဘလို့ဒီဆောက်မလဲတော့မသိဘူး Chelsea ရောက်တော်လေးဆိုးရွားသွားမှာတော့ဂျိမ်းသေးတယ်နောက်ဆိုရင်ဒါပြောလို့မရဘူးနော်ကျွန်တော်တို့ဖြစ်တိုင်းကြီးတော့လောဆယ်မှာ chance တော့နည်းသေးတယ်ကောင်းကောင်းပြင်ဆင်မယ်ဆိုရင်တော့ရတော့ရသေးတယ်ဒါပေမဲ့ကျွန်တော်တို့ရာခိုင်နှုန်းအားဖြင့်နော် 10% လောက်ကနော် Chelsea ကနော်အများကြီးကျွန်တော်တို့ကျသွားနိုင်တယ်ပုံရိပ်ရတော့အများကြီးကျသွားနိုင်တယ်ဒီခါမျိုးတွေမှာရှိနေတော်တော်အန္တရာယ်များတယ်ဒီကိစ္စကိုပေါ့ပေါ့တန်တန်တော့ထည့်တွက်လို့မရဘူးလို့တော့ကျွန်တော်နေယူဆတယ် generation ပြတ်သွားနိုင်တယ်ဒီခါမျိုးတွေတန်းပါဆန်းလောက်တော့ရှိနေနဲတော့နဲသေးရတော့ဒါပေမဲ့သတိထားရမယ်ဆိုတော့ပြောမယ်ဆိုတော့အများကြီးပဲဗျာမကောင်းတာတွေပဲဆိုတော့မကောင်းတာတွေအများကြီးလို့ပြောနေတိတ်လို့ပြောချင်ဘူးနောက်မှပဲသင်ခင်းလေးတွေကျွန်တော်ဗီဒီယိုလုပ်ပေးမယ်ဆိုတော့ဒီဗီဒီယိုတော့ကျွန်တော်ဒီမှာပဲရန်နာလိုက်မယ်အားလုံးကျေးဇူးတင်ပါတယ်ဒီလိုရဲ့ခံစားချက်တွေရှိလို့ရှိရင်လည်းအော် comment တွေကိုလာခဲ့ပါ what do ခံစားချက်တူတဲ့ညီကိုတွေတူတူပေါက်ကွဲလို့ရအောင်လည်းဒီ group လေးမှာ share သွားပြလို့ရပါတယ်ကျေးဇူးတင်ပါတယ် see you next video ပါ